တခုခုအမျိုးအမည်တွေရဲ့နောက်မှာဥပမာကျွန်တော်တို့တစ်ခုတစ်လုံးတစ်ကောင်တစ်ယောက်တစ်စီးအဲ့ဒီဟာတွေကိုဘယ်လိုသုံးရတယ်ဆိုတော့ပြောပြပေးသွားပါမယ်နင်းအန်နင်းအန်နင်းအန်တခုအဲ့မှာနင်းအန်ကတော့ကျွန်တော်တို့ကဒီတစ်ခုခုပေါ့တစ်ခုနှစ်ခုသုံးခုအဲ့ဒီဟာတွေမှာသုံးတဲ့အန်အဲ့ဒါကိုအန်လို့သုံးပါတယ်နင်းကဲနင်းကဲနင်းကဲဒပလင်းအဲ့ဒီဟာကတော့ကျွန်တော်တို့ရှင်းပါတယ်ဘီယာပလင်းတွေပေါ့နော်အဲ့ပလင်းတွေကိုသုံးတာကဲလို့သုံးပါတယ်ဗျနင်းကြန်နင်းကြန်နင်းကြန်တပွဲအဲ့ဒီတပွဲကတော့ကျွန်တော်တို့ကထမင်းကြော်တွေပေါ့ဥမာပကံများနဲ့ထည့်တဲ့ဟာတွေကိုပဲကျွန်တော်တို့ကကြန်လို့သုံးတယ်ခင်ဗျနင်းထွိုင်နင်းထွိုင်တပွဲဒီဟာကျတော့ကျွန်တော်တို့ကပကံလုံးနဲ့ပေါ့နော်ပကံလုံးနဲ့ဟင်းချိုတွေထည့်တဲ့ဟာတော့ဥမာကျွန်တော်တို့ခောက်ဆွဲစားတဲ့အခါမျိုးတို့အဲ့ဒီမှာထည့်တဲ့ဟာကို try လို့သုံးပါတယ်ဗျနင်းမတ်နင်းမတ်နင်းမတ်ဒစီဒီကတော့ကျွန်တော်တို့အရွက်တွေပေါ့အရွက်တွေဈေးထဲမှာစီးပြီးတော့ရောင်းတဲ့အရွက်တွေဒစီနှစ်စီအဲ့ဒါတွေကိုသုံးပါတယ်ဗျနင်းတူနင်းတူတဘူးအဲ့ဒါကတော့ကျွန်တော်ရေတန့်ဘူးတွေပေါ့အဲ့မှာတူလို့သုံးတယ်ဗျနင်းပေါင်းနင်းပေါင်းနင်းပေါင်းတဘူးဒီဟာကြတော့ကျွန်တော်တို့ကဘယ်နေရာမှာသုံးလဲဆိုရင်ဘီယာတန့်ဘူးတွေပေါ့အဲ့ဟာကိုပေါင်းလို့သုံးတယ်ဗျနင်းနွိုင်နင်းနွိုင်နင်းနွိုင်တလုံးအဲ့ဒါကတော့ကျွန်တော်ကြက်ဥလို့အသီးတွေလုံးကိုနွိုင်လို့သုံးပါတယ်ဗျနင်းမိုက်နင်းမိုက်နင်းမိုက်တချောင်းအဲ့ဒါကတော့ကျွန်တော်တို့အကင်နေအဲ့မှာတချောင်းနှစ်ချောင်းကိုမိုက်လို့သုံးပါတယ်နင်းခူနင်းခူနင်းခူတစုံတရံအဲ့ဒါကတော့ကျွန်တော်တို့ကနှစ်ခုရှိတဲ့ဟာကြီးဥပမာဖက်နှက်ဆိုရင်တရံတို့တစုံတို့အဲ့ဒါကိုခူလို့သုံးပါတယ်နင်းခန်းနင်းခန်းနင်းခန်းတစီနှစ်စီအဲ့ဒါကတော့ကျွန်တော်တို့ကကားတွေဆိုင်ကယ်တွေကိုသုံးပါတယ်ခန်းနင်းဖွန်းနင်းဖွန်းနင်းဖွန်းတစ်ထဲနှစ်ထဲအဲ့ဒါကတော့အဝတ်စားတွေမှာသုံးပါတယ်ဖွန်းနင်းဒေါ့နင်းဒေါ့နင်းဒေါ့တပွင့်နှစ်ပွင့်အဲ့ဒါကတော့ပန်းပွင့်တွေမှာသုံးပါတယ်နင်းဘိုင်နင်းဘိုင်နင်းဘိုင်တစောင်းနှစ်ဆောင်အဲ့ဒါကတော့ကျွန်တော်လက်မှတ်တွေပေါ့နော်အဲ့ဒါကိုဘိုင်လို့သုံးပါတယ်နင်းကွန်နင်းကွန်နင်းကွန်အဲ့ဒါကတော့ကျွန်တော်တို့ကတတုံးနှစ်တုံးရေခဲတုံးလို့ပြီးလို့ရှိရင်မုံနေအတုံးလေးတွေပေါ့အဲ့ဒါကိုကွန်လို့သုံးပါတယ်နင်းဝါနင်းဝါနင်းဝါတအုပ်နှစ်အုပ်စာအုပ်တွေကိုအုပ်ကိုဝါလို့သုံးပါတယ်နင်းခွန်နင်းခွန်နင်းခွန်တယောက်နှစ်ယောက်ဒီကတော့လူတွေကိုသုံးပါတယ်ယောက်ကိုခွန်နင်းတူနင်းတူနင်းတူတကောင်နှစ်ကောင်အဲ့ဒါကတော့ကျွန်တော်တို့တရိတ်ဆန်တွေကိုသုံးပါတယ်တူကောင်